ဟုတ်ကဲ့ပါဗျာကျွန်တော်ဒီမြန်မာတန်ကိုကျွန်တော်တို့ဒီနှုတ်သဘောလေးနဲ့ကျွန်တော်တို့ဘယ်လိုလေးတွဲဖက်ပြီးတော့မှဒီကောင်းမလဲပေါ့နော်ဒါကျွန်တော်သိသလောက်သိရသလောက်ကိုမျှဝေလဲရပါတယ်ဥပမာပေါ့မြန်မာတန်မှာကျွန်တော်တို့ဒိုရီမီဆိုပေါ့နော်တပည့်တလုံးပရချက်နဲ့ရေးထားလို့ရှိမယ်မီဒိုဒီလာလာဆိုဖီမီခွ အကြတော့၃ညဆိုမတရားဘူးရေမီဒိုဆိုဖီမီရေဒိုလာဆိုမီဒိုဒီလာရေအဲ့ဒါဘယ်လိုဖြစ်ရလဲအေးဒီလာဆိုမီဆိုမီရေအေးဒီလာဆိုဖီဆိုရေဆိုမီဒိုဒီလာမီလာဒီဒိုရေမီเนาะညီမမအမျိုးမျိုးဖြစ်လို့ရတယ်ကျွန်တော်တိပြမယ်เนาะအဲ့တော့ဒီ notes လေးနဲ့ကျွန်တော်တို့တွဲဖက်လေ့လာကြည့်အောင်ဒီမှာဆိုရင် C ဆိုတော့ C ထဲမှာဘယ်လိုပြည်ပြည် C စကေးလေးတွေပြည်လို့ရတယ်ဒီမှာရဝမ်းသာရှင်ရှိသလားဒါရေဆိုတော့ရေကြာစွာညာလဲကျွန်တော်ကရေဒီဒီရောမဟုတ်ဘူးလေဒါជីကြတန်လေးပေါ့အဲ့ဒါနေရာမှာကျွန်တော်တို့ဘယ်လိုတီးရင်ကောင်းမလဲပေါ့နော်ဒီမှာဆိုလဲအကျဲဆုံးဆိုရင်တော့ဟလာညမားရဲ့သဘောရမီဒိုဒီလာနည်းနည်းကိုညင်တော့ဆိုမီရေဒိုမီဒိုဒီလာထပ်ပြီးတော့မှဆရာကြီးကိုညင်တော့တိလက်ဆုံးပြီးဆုံးပြီးတွေတို့မီဒိုဒီလာဒီလိုဒီလာအဲနော်အဲ့တော့ဒီလောက်ဆိုရင်တန
da la so bi mi re mi do so bi mi re do la so တချို့ကြလဲ so fa mi re do la so ဒီနေရာမှာကျွန်တော် fi fi လေးကိုသဘောကြရအောင်နော် mi do di la re mi do di la mi အဲ့တော့ဥမာပေါ့မောင်းလေးနဲ့ဒီမဲ့ဆိုရင်တော့ဘေညာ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 အဲ့ဒါကိုဒီ crotch channel တွေကိုကျွန်တော်အကုန်တီးပြသွားမယ်နော်အဒိုအရေအမီအဆိုအမီအဒိုအဒီအလာအလာအဆိုအဖီအမီအရေအမီအဒိုအဆိုဖီမီရီတို့လာဆိုအဲ့တော့ဖီမီရီတို့လာဆိုနော်အဲ့တော့ညီမရဲ့သဘောရာဒီဘက်ကဒုတိယခလုတ်သည်ဒီဘက်ကတည်ရတာပဲเนาะဆိုရတော့ဆိုရဆုံးပဲဖိမိဆိုရင်ဖိမိဆိုတော့ဒုတိယခလုတ်သည်မီမဟုတ်လားဟာမမီနဲ့ဆော်ရလိုက်ပြန်လဲရေဒိုဆိုတော့ဒိုမဟုတ်လားရေဒိုဆိုတော့ဒိုနဲ့တွဲလိုက်လာဆိုဆိုတော့ဆိုမဟုတ်လားအဲအဲ့တော့အဲ့တော့မောင်းနေလို့လေရှေ့ကဆိုမောင်းနေတိလိုက်ရသေးတယ်ဒူနာဒါမဟုတ်လဲဒရူနာဒရူနာပြနာပြနာပြနာတရားကျွမ်းသွားရင်တော့မျိုးမျိုးတီးတယ်ခင်ဗျာနော်ဖာနဲ့တွဲရင်ဆိုမီတိုလေမီတိုလေမီတိုမီပါဆိုSo do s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 o so mi re do re mi re mi fa so အဲဒါဘူလာတယ် so mi re do re mi la so la fa so la so la fa so so mi re do re mi re mi fa so နော် so mi re do re do re mi re do re mi fa so la so so mi re do re do re mi re do re mi fa so la soဒီစီထဲမှာပဲမျိုးမျိုးတွေကွန့်နေရနော်အဆိုအမီဆိုမီရေတို့လာမီရေတို့လာတို့အဆိုလာမီရေတို့လာတို့အဆိုလာတို့ရေမီလာတို့အဆိုဝါချလိုက်ရမချလိုက်ရလဲအဲ့တော့ဆက်သွားကြည့်အောင်မိတို့ဒီလားအမေအတူအတီအလားဒါမှမဟုတ်လေဆိုမီပြောတော့မိတို့ပြောတော့အဲ့တော့နော်ဇုံတိလိုက်ရတယ်ဒါမှမဟုတ်ခုနလို၅သုံးဆို၃နှစ်တစ်ဆို၁အမိတို့ဒီလားကိုွန့်နေရနော်အဲ့ဆိုရင်ဒီလိုတိလို့လိုက်ရသေးတယ်
Lasso be me. Lasso the raw, sober, pimmies on me, war. Do the alone you bet to have a mea? Lasso be me. So me, piano, me do piano, piano, piano. Damole, Lasso be me, my dear Lasso Miara. Lasso be me, dear Yara, dear Lasso, dear Regida. สเกลกู้ตัวได้บ่ว่ะเอ้เนาะถ้าสเกลกู้ตัวเนาะจีอ่ะเนี่ยซีอ่ะจีตัวจีสเกลเนี่ยมาไปมาบ่โอเคถ้าซะแล้วตัวบ่มาแท้มาเนาะอะแล้วก็แล้วอัมมี่อะโดอะดีลามีอ่าจีอ่ะเนี่ยเอมันเลยเอาดิสเกลไปบ่ เดี๋ยวเราสวยเนาะธรรมดาเนเน่เราตัวบอกเราไม่ทันเนี่ยโดเรมีโซเว้ยเราจะไปดูเลยอย่างนี้เลยช่วยเดดดี้เลยแล้วดีอะไรเลยสิเดี๋ยวเราอัดด้วยเนี่ยดีไหมอะด้วยดีบ่เรโด ตีล่ะลาโซพี่มีมีเรดูอะด่าด้วยดิบ่เนาะด่าๆเรดูเรดูดูดิแม้เอาล่ะตะเดดูดูเน่ อายุอายุกันด่าบ่ Jelas soalnya, no. Yang mana tu bawa, nenek rata bawa bawa itu jangan nyolong mai, kan ya? Sini bawa sini, no.